ဟုတ်ဘလဲဆိုပြန်ဝဲတခြားလုံးမှာလေအရန်ဝေဖန်ကြတယ်ပရိသတ်တွေကလေဟိုဒီ လို့ဆိုလဲလောရမှာပေါ့เนาะဒါမဲ့အဲ့ဒါကတော့မကျိန်းသေးပါဘူးကိုကိုရိုင်းကိုဆန္ဒရဆိုတော့ဒါလေးကိုကြိုက်တယ်ဒါလေးကိုမပြောင်းစင်ဘူးပေါ့အဲ့ဘလဲကူတော့ပြန်ရမယ်ပွဲကတော့ဒါ November လ မှာကျင်းပမှာပါအဲ့ဒါကတော့ဖေ့စ်အော့ဖ်ဘယူတီအင်တာနက်ရှင်နယ်ပေါ့เนาะအဲ့ဒါမှာမှာဗလဲရမြန်မာကိုစားပြုဖြစ်တဲ့အတွက်ဖေ့စ်အော့ဖ်ဘယူတီမြန်မာ2019အနေနဲ့တွားရောက်ရှင်ပြိုင်မှာပါတာဝန်ကြီးတဲ့အပိုင်းအကြောင်းမှနစ်ကဒါဗလဲရို့မြန်မာကိုစားပြုအနေနဲ့ဒါအလှမဲ့မမြင့်မမေးကနေပြီးတော့တွားရောက်ရှင်ပြိုင်ထားတယ်ရှင်ပြိုင်ထားတဲ့အခါမှာသူကဟိုအင်တာနက်ရှင်နယ်ပွဲမှာဝင
ပြီးဝင်လာတယ်ဆိုတော့ဒီနေ့ပလဲကဟိုအရန်တော်ဝင်ကြီးရဲ့ဟိုဒီလိုသွားပြိုင်တဲ့အခါမှာလေအဲ့လိုသူတို့ပြောနေကြပေါ့နော် legendary လောကမှာဒါဟိုနှစ်နှစ်ဆက်တိုက်ဒါနိုင်ငံတနိုင်ငံနဲ့က crown ရတယ်ဆိုဒုတိယနှစ်က back to back winner လို့သူတို့ခေါ်တယ်ပေါ့ဆိုတော့ back to back winner တယောက်ဖြစ်ဖို့ဟိုပလဲကိုအရန်အားပေးကြရဲပလဲ organization ကအစသူတို့ကလည်းပလဲကို Miss Universe မြန်မာ organization ကလည်းလေပလဲကိုသူတို့က back to back ရရမယ် back to back winner ဖြစ်ဖို့ဖြစ်ရမယ်ဆိုပြီးအားပေးရဲအဲ့ဒါပြင်ပလဲရဲ့ fans ကလည်းသူတို့ကလည်း back to back ရအောင်ယူပါမယ်လို့သူတို့ကအရန်မျော်လင့်နေအေးပလဲမိသားစုကအစပေါ့နော်ဆိုတော့ကိုကအရန်တောင်းဝင်ကြီးသွားပြီးရိုးရိုးအကောင်းဆုံးပြင်ဆင်မယ်အကောင်းဆုံးစူးစမ်းမယ်ဟိုရောက်ရဲ top win မယ်ဆိုတဲ့ဟာနဲ့မဟုတ်တော့ဘူး top win ုံနဲ့မရတော့ဘူးဟို crown ရအောင်ရအောင်ယူရမယ်ဆိုတော့တောင်းဝင်ဖြစ်တဲ့အတွက်အရန်ကိုခဲရင်းနေဆိုတော့ပလဲကတော့ကိုအကောင်းဆုံးစူးစမ်းရမယ်အကောင်းဆုံးထက်ကိုပို့ပြီးအကောင်းဆုံးစူးစမ်းရမယ်လို့တော့ပလဲကတော့ထင်တယ်ဟုတ်ဟိုအခုအချိန်နေပေါ်မှာစိတ်မကောင်းတော့ဖြစ်တယ်ဟိုဘာလို့ဆိုကိုကuniverse miss universe ဆိုရယ် stage ကိုသွားချင်တာကိုဒါမဲ့မသွားလိုက်ရဘူးဆိုတော့အဲ့ဒါကတော့စိတ်မကောင်းဖြစ်တယ်ဒါမဲ့အခုပြိုင်ပွဲမှာလည်းဘယ်လဲလုံးဝအားမလျှော့ဘူးအကောင်းဆုံးစူးစမ်းသွားမယ်ဘယ်လဲဟိုဒါချစ်တဲ့ fan တွေကတော့ဟိုအခုချိန်မှာတို့လည်းအထုံနီးသူစွာပဲစိတ်မကောင်းဖြစ်တယ်ဒါမဲ့အခုပလဲပြိုင်နေပွဲပေါ်မှာလည်းတို့ကအရန် support ပေးကြရတဲ့အတွက်ဘယ်လဲအရန်ဝမ်းသာပါတယ်ဟုတ်